ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဒီဥစားပေါ့နော်အနှိတ်ပညာနဲ့ဥစားမှတိမတ်ဆရာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မှဒီတစ်ခါကျွန်တော်တင်ပြခြင်းတဲ့အကြောင်းအရာကတော့ဒီကမ္ဘာမှာအသုံးများတဲ့အနှိတ်ပညာရပ်တွေအကြောင်းပေါ့နော်အဲ့ဒါလေးကိုကျွန်တော်လက်လန်းမိသမျှတက်နိုင်သလောက်ဒီသူတို့နဲ့အဓိကတော့နံပါတ်တွေနဲ့သူတို့ရဲ့ဒီဟိုအကြမ်းမြင်လေးတွေပေါ့နော်အဲ့ဒါလေးကျွန်တော်လက်လန်းမိသလောက်တင်ပြပေးခြင်းပါတယ်အဲ့ဒါတော့ကျွန်တော်တို့ဒီကမ္ဘာပေါ်မှာအနှိတ်ကသူ့ရိုးရာအလိုက်ပေါ့နော်သူ့နိုင်ငံအလိုက်နိုင်ငံအလိုက်ရိုးရာအနှိတ်တွေရှိတယ်။နောက်ဒီဘယ်လိုပြောမလဲသူနဲ့သက်ဆိုင်ရာတီထွင်ဆန်းသက်တဲ့အနှိတ်တွေလည်းရှိတယ်ပေါ့နော်။ကျွန်တော်တို့မြန်မာနိုင်ငံမှာအများဆုံးအသုံးပြုတာတော့ရှေးကလေးရဆိုလို့ရှိရင်တော့ကျွန်တော်နန်းရွှဲနေမှာဆိုလို့ရှိရင်တော့နန်းရွှဲအနှိတ်တော်တွေပါတယ်ပေါ့နော်။ရိုးရာအနှိတ်ပေါ့ကျွန်တော်သိသလောက်ဒီမြန်မာရိုးရာအနှိတ်ကလည်းဒီအိန္ဒိယဘက်ကအိန္ဒိယဆေးပညာဘက်ကလာတဲ့အခြေခံတွေများတယ်ပေါ့နော်။အဲ့တော့မြန်မာထိုင်းအနှိတ်တွေကဒီပုံစံတွေများတယ်သို့တော်လည်းဒီမြန်မာအနှိတ်နဲ့ပတ်သက်ပြီးတော့ရိုးရာလက်နှိတ်ပညာနဲ့ပတ်သက်ပြီးတော့ကျွန်တော်လည်းနက်နက်ရှိုင်းရှိုင်းတော့မလေ့လာဘူးပေါ့နော်ကျွန်တော်လက်လန်းမိသလောက်တော့လည်းလေ့လာမိတယ်ပေါ့နော်ဆိုတော့ okay အဲ့ဒီအခုတင်ပြခြင်းတဲ့အကြောင်းအရာတော့ကျွန်တော်မြန်မာရိုးရာလက်နှိတ်ပညာတော့ဒါကတော့တသက်ဖယ်လိုက်ပေါ့နော်ကိုယ်နိုင်ငံမှာရှိတဲ့ရိုးရာလက်နှိတ်ပညာဆိုတော့ဒါကတော့သိပြီးသားပေါ့နော်တကယ်လည်းဟိုရန်ကောင်းတဲ့ရှေးဆရာကြီးတွေရဲ့ဟိုကောင်းတဲ့ပညာရက်တွေလည်းဖြစ်ခဲ့တယ်ပေါ့နော်အခုဒီဘက်ခေတ်မှာတော့ရိုးရာလက်နှိတ်ပညာကတော့အတော်လေးကိုတိမ်ကောသွားတာတွေ့တယ်ပေါ့နော်အဲဒါရှိတဲ့လူတွေလည်းရှိတော့ရှိသေးတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီကဘာပေါ်မှာဆိုလို့ရှိရင်တော့ဒီအနှိတ်ပညာမျိုးမျိုးတဲမှာဆိုလို့ရှိရင်တော့သူ့ရဲ့ဒီ ranking light ပေါ့နော်သူတက်မှတ်ထားတာတွေတော့ရှိကောင်းရှိမယ်ပေါ့သို့တော့ကျွန်တော်ဒီ internet တစ်ခွင်မှာရှာကြည့်တဲ့အခါကျတော့အဲ့ဒီအနှိတ်တွေမှာနံပါတ်1ကတော့ကျွန်တော်တို့ကျွန်တော် Swedish massage ပေါ့နော် Swedish massage ဆိုတော့ကျွန်တော်တို့ဒီဂျပန်ဟမှာသင်ပူးတဲ့လူတွေဆိုသိမှာကျွန်တော် European massage လို့ခေါ်တယ်ပေါ့နော်အဓိကတော့သူကဒီအသားနဲ့ဓာတ်ရိုက်ထိပြီးတော့ကျွန်တော်တို့ဒီစီလူးအနှိတ်လို့လွယ်လွယ်ပြောလို့တော့ရတာပေါ့နော်ဒီ Swedish massage ဆိုတာကကျွန်တော်တခုခုလိမ့်စရာတခုခုကိုတုံးပြီးတော့မှာအထူးသဖြင့်တော့ကျွန်တော်တို့ဒီ massage wine တွေပေါ့နော် essential wine တွေ massage wine တွေအသုံးပြုပြီးတော့မှာအဓိကတော့ massage wine ပေါ့နော်သူတို့ဒီအနှိတ်စီတွေအသုံးပြုပြီးတော့နှိတ်တဲ့ Swedish massage ပေါ့နော်ပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီဥစားပေါ့ hot stone massage ပေါ့နော် hot stone massage ကတော့ကျွန်တော်ဒီဘက်အရှေ့တိုင်းဘက်မှာကျွန်တော်မြန်မာပြည်မှာတော့ကျွန်တော်လည်းသိမသိဘူးပေါ့နော်ဒီအနောက်တိုင်းဘက်မှာဥရောပတိုင်းဘက်မှာတော့တော်တော်ခေတ်စားတယ် hot stone massage ဆိုတာတော့သူဒီနူးညံ့တဲ့ကြောက်တုံးလေးတွေပေါ့နော်ဒီကြောက်တုံးလေးတွေကိုအပူပေးပြီးတော့မှသက်ဆိုင်ရာနေရာကိုဖိကပ်ပြီးတော့မှနှိမ့်နယ်ပေးတဲ့ hot stone massage ပေါ့နော်အရင်စီးကြည့်တယ်ပေါ့အဲ့ဒါတွေကတော့ကျွန်တော်လည်းဟိုတချို့ဟာကြောင့်ပြည့်ပြည့်စုံစုံမသိဘူးပေါ့နော်မသိဘူးဆိုတာကကိုယ်တိုင်လေးလာမလေးလာရတဲ့အခါကြတော့ပေါ့နော်ဒီစာထဲမှာပြသလောက်ပဲကျွန်တော်လည်းအကြံဉာဏ်နားလည်တာပေါ့နော်အပြီးကြလို့ရှိရင်ကျွန်တော်တို့ဒီ sport massage ပေါ့နော် sport massage ဆိုတာတော့အထူးသဖြင့်ဘာအတွက်ဒီဇိုင်းလုပ်ထားလဲဆိုလို့ရှိရင်အောက်သားသမားတွေအတွက်ပေါ့နော်အောက်သားနဲ့ပတ်သက်တဲ့ sport injury တွေကိုတတ်တာစေဖို့ပြန်လည်ကုစားဖို့အတွက်ကိုမှအထူးဒီဇိုင်းလုပ်ထားတဲ့ sport massage ပေါ့နော်အဲ့ဒါတွေလည်းကျွန်တော်တို့မသိပါဘူးပြီးကြလို့ရှိရင်ကျွန်တော်တို့ဂျပန်အနှိတ်ရှီယာစုပေါ့နော်ရှီယာစုကတော့အဓိကတော့ကျွန်တော်တို့ဒီလက်မတွေလက်ချောင်းတွေလက်ပွားတွေစသဖြင့်ပေါ့နော်ကျွန်တော်သက်ဆိုင်ရာ point တွေကိုဖိနှိပ်ပြီးတော့နှိပ်တဲ့ရှီယာစုပေါ့ဒါကတော့ကျွန်တော်တို့လည်းလက်တွေ့အသုံးပြုနေတဲ့ဟိုအနှိတ်ကြီးပေါ့နော်ပြီးကြရင်ကျွန်တော်တို့ဒီဥစားပေါ့ time massage ပေါ့နော် time massage ကတော့ဒီအထူးသဖြင့်ရှီဟောင်းဒီအရှေ့တိုင်းအနှိတ်တစ်မျိုးပေါ့နော်time နှိတ်ကတော့ဝင့်လေပြောရင်ဒီကဘာဘာမှာနာမည်ရတယ်လို့ပြောရမှာပေါ့နော်ထိုင်းနှိတ်နဲ့မြန်မာနှိတ်ဘယ်လောက်กว่าချားလဲတော့ကျွန်တော်လည်းမသိဘူးတချို့တွေကြတော့လည်းအရင်မกว่าဘူးပေါ့နော်သဘောတရားတွေတူတယ်လို့တော့ပြောတယ်သို့တော့ကျွန်တော်လည်းဒါတော့တိတိကျကျတော့မသိဘူးပေါ့နော်ဆိုလိုချင်တာကကျွန်တော်ကိုယ်တိုင်မြန်မာရွေးရလက်နှိတ်ကိုလည်းဆရာတွေနဲ့ကြကြနာနာလည်းမတင်ရတာလည်းတချို့နောက်ထိုင်းနှိတ်ကိုလည်းမလေ့လာရတာလည်းတချို့ပေါ့နော်အဲ့တော့တို့မြန်မာရွေးရနှိတ်နဲ့ထိုင်းနှိတ်နဲ့ဘယ်လောက်တူညီတယ်ဘယ်လောက်กว่าချားလဲဆိုတော့ကျွန်တော်လည်းမပြောပြတတ်ဘူးပေါ့နော်နောက်တစ်ခုကကျွန်တော် deep tissue massage ပေါ့နော် deep tissue massage ဆိုတော့ကျွန်တော်တို့ Swedish massage နဲ့ပုံစံတူတယ်ဒါပေမဲ့သူကြတော့ဒီအတွင်းပိုင်းဒီအတွင်းကြောကိုပူနှိပ်ပြီးတော့မှာပေါ့နော်တေချာအာယုံဆိုင်ပြီးတော့နှိပ်ပြီးတော့မှာကုသတဲ့အနှိတ်တဲ့ဒီအနှိတ်ပညာပေါ့နော် deep tissue massage ပေါ့နော်ပြီးကြလို့ရှိရင်နောက် lymphatic drainage massage ပေါ့ lymphatic drainage massage ဆိုတာကကျွန်တော်ပြန်ရည်ကြောစနစ်ကိုအဓိကကောင်းမွန်အောင်နှိပ်ပေးတဲ့ဟာပေါ့နော်ဒါကတော့ဒီနည်းနည်းတော့ဟိုစပါတော့တိတ်အတုံးနည်းမယ်လို့တော့ထင်တယ်ဒါပေမဲ့ဒီကောင်လည်းနည်းနည်းလေးဟိုပါပညာရက်တော့ပို့ပြီးတော့ဟိုပို့မိုက်မယ်ထင်တယ်ဘာလို့ဆိုတော့သူကတော့အဓိကဒီဟိုစ lymphatic system လို့ခေါ်တယ်ပြန်ရည်ရောစနစ်နဲ့ကျွန်တော်တို့ immune system ပေါ့နော်ဒီကိုယ်ခံစနစ်ကိုအဓိကကောင်းအောင်လုပ်ပေးတဲ့အနှိတ်လို့တော့သူစာထဲမှာရေးထားတာရှိတယ်ပေါ့နော်ဒါကတော့ lymphatic drainage massage လို့ခေါ်တယ်နောက်တစ်ခုတော့ကျွန်တော် reflexology ပေါ့ reflexology ဆိုတာကကျွန်တော်တို့ဒီခြေထောက်တွေလက်တွေမှာရှိတဲ့ point တွေကိုနှိပ်ပြီးတော့မှတခါတလေကျရင်နာရွက်တွေပါနှိပ်တာတော့ရှိတယ်ပေါ့နော်အဲ့ဒီ reflexology
အနှိပ်လည်းရှိတယ်ပေါ့သူကတော့အဓိကတော့ခုနပြောတဲ့6လောက်တွေလက်တွေကိုသူကတော့အဓိက6လောက်နဲ့လက်နဲ့ပဲပေါ့နော်ကျွန်တော်ကိုရီးယားမှာဆိုရင်တော့သူတော့ suture therapy လို့ခေါ်တယ်အဲဒါကတော့ဒီ reflexology ပုံစံတစ်မျိုးပေါ့နော်အဓိကဒါကတော့ဒီ main ဟွာတွေပေါ့နော်ဒီပင်မအနှိပ်ကြီးတွေပေါ့နော်အဲ့ရနေမှာခွဲထွက်သွားတဲ့ဟာတွေလည်းရှိမယ်ပေါ့နော်အဲ့လိုမျိုးတွေရှိတယ်အပြီးကြလို့ရှိရင်ကျွန်တော်တို့အမျိုးမျိုးပေါ့နော် foot massage တွေပါတယ်လည်းရှိတယ်နော် foot massage ကတော့ကျွန်တော်6လောက်တွေပဲအဓိကနှိပ်ပြီးတော့မှအဓိကတော့သူက foot massage လာ reflexology ရဲ့အခွဲတစ်ခုတော့ဖြစ်ပုံရတယ်ပေါ့နော်ဆိုတော့ဒီလိုမျိုးအနှိပ်ပညာရက်တွေကကျွန်တော်တို့ဒီရိုးစာကဘာမှာအများကြီးရှိတယ်အများကြီးရှိတဲ့အခါကျတော့နောက်တစ်ခုရှိတာကျွန်တော်ဒီရိုးစာ aroma therapy massage ပေါ့နော် aroma massage ပေါ့အဲ့ဒါတော့ကျွန်တော်မှွေးရနှက်ကုထုံး aroma therapy ဆိုတာတော့ကျွန်တော်မှွေးရနှက်ကုထုံးပေါ့အဲ့ဒီသက်ဆိုင်ရာဒီ essential oil တွေပေါ့နော်မှွေးမလာဗန်နာစီတို့ကျွန်တော်တို့ဟိုဘယ်လိုပြောမလဲ cherry အနံ့တော့အဲ့လိုမျိုးပါဗျာအနံ့မွှေးမွှေးကြံကြံလေးတွေနဲ့သူတို့သက်ဆိုင်ရာဒီအနံ့မွှေးမွှေးကြံကြံဆိုတာဂျုံရသုံးတာမဟုတ်ဘူးဗျာသိလားသူတို့ကလည်းဘယ်လိုပြောအနှိပ်နှိပ်တယ်ဆိုတာလည်းဒီလူတယောက်ခံစားနေရတယ်ဥမာအာယုံကြောအားနေတာလားဒါမှမဟုတ်ဒီစိတ်ဖိစီးမှုများတာလားဒါမှမဟုတ်ဒီအကျော်ဟိုတခုခုဖြစ်တာလားသူနဲ့သက်ဆိုင်ရာဝေဒနာရပ်ပေါ်မှုတည်ပြီးတော့အဲ့ဒီဆေးပြေပုံမှာအဲ့ဒီမွှေးရနှက်လေးတွေထည့်ပြီးတော့မှနှိပ်တဲ့ဟာပေါ့သူကတော့ Swedish massage နဲ့တူတယ်ဒါပေမဲ့သူကထပ်ပေါင်းသီအိုရီယာခုနပြောတဲ့ aroma therapy မွှေးရနှက်ကုထုံးကိုထပ်ပေါင်းပြီးတော့အနှိပ်နဲ့ပေါင်းစပ်ထားတာဖြစ်တဲ့အတွက် aroma therapy massage ဖြစ်သွားတာပေါ့နော်အဲ့လိုမျိုးဒီဒါကအခုကျွန်တော်ပြောခဲ့တဲ့ဟာကတော့လက်ရှိကမ္ဘာပေါ်မှာလူအသုံးအများဆုံးနဲ့အတွင်အကျယ်ဆုံးပေါ့နော်သို့တော်လည်းကျွန်တော်တင်ပြခဲ့သလိုသက်ဆိုင်ရာသူနိုင်ငံတွေအလိုက်သူတို့ဘယ်လိုပြောမလဲသူတို့ဒီဟိုဂျိုးရအနှိပ်တွေသူတို့ဒီမှာနှစ်သက်တဲ့အနှိပ်တွေပေါ့နော်သူတို့ရဲ့ preference တွေပေါ့နော်သူတို့ပို့ပြီးတော့ကြိုက်နှစ်သက်တဲ့အနှိပ်တွေတော့ရှိကောင်းရှိမယ်ပေါ့သို့တော်ဒါကတော့ internet ပေါ်မှာရှိတဲ့အချက်လက်တွေနဲ့ကျွန်တော်လေ့လာသုံးပြီးတဲ့လောက်ကိုကျွန်တော်တင်ပြပေးတာဖြစ်ပါတယ်အသေးစိတ်တွေကိုတော့လည်းတချို့ဟာဖြစ်နေတာလည်းကိုယ့်ကိုလေ့လာကြည့်လို့ရတာပေါ့နော်ဒါတွေက internet ပေါ်မှာရမ်းများပါတယ်အဓိကဒီ mainstream မှာတော့ဒီအနှိပ်တွေပဲအဓိကသက်ဆိုင်ရာရိုးရအနှိပ်တွေကိုဖယ်ထားလိုက်မယ်ဆိုလို့ရှိရင်ကမ္ဘာနဲ့မှာတော့ဒီအနှိပ်တွေကိုပဲအဓိကအသုံးပြုကြတာပေါ့နော်ပုံစံမတူတာလေးလည်းရှိတယ်ပေါ့နော်ကျွန်တော်တို့မှာတရုပ်ဆိုလို့ရှိရင်တော့ဟိုဗာလဲတူလေးနဲ့ထူးထူးပြီးနှိပ်တာတော့အမျိုးမျိုးပေါ့လေကိုပုံစံမျိုးမျိုးတော့ကြားဘူးကြားလိမ့်မယ်ပေါ့သို့တော်လည်းတကယ်ကဘာပေါ်မှာအကျယ်ပြန့်ဆုံးသုံးနေရတော့ဒီအနှိပ်ပညာရက်တွေဖြစ်ပါတယ်လို့ပြောကြရင်လည်းကျွန်တော်ဗီဒီယိုလေးအဆုံးသတ်ချင်ပါတယ်โอเคကျေးဇူးတင်ပါတယ်ဗျာနောက်ဗီဒီယိုတွေမှာပြန်တွေ့ကြတာပါเนาะတတ်တာ